မင်္ဂလာပါမြန်မာပလက်ဖေ hey? ာင်းရဲ့တနေ့တာသတင်းများစူးစူးတဆက်မှုစီးစီးကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့၂၀22ခုနှစ်အတွင်းကွယ်လွန်ခဲ့တဲ့ကဗတ်ထိတ်တန်ပုဂ္ဂိုလ်များစီးမဥဖြူစီရတော်ဖော်ပြခံရတယ်ဆိုတဲ့တင်။ထိုင်းမှာဇနီးတဲ့ကိုတငယ်ချင်းနဲ့အတူအာမအပြူခြင်းပြီးတက်ဖြတ်တဲ့မြန်မာနှုတ်ဦးကိုထိုင်းရဲတွေဖမ်းဆီးရတယ်ဆိုတဲ့တင်။လူရင်းချဲ့နာခွေ900တောင်းကျော်မှာနိုင်ငံရေးစဉ်းစား100ကျော်ပဲပါတယ်လို့ AFP ပြောတယ်ဆိုတဲ့တင်။ ယူကရိန်းတို့ပထမဆုံးတင်ကားပေးပို့တဲ့နိုင်ငံဖြစ်ပြင်သစ်ကတင်ကားတွေပို့ပေးမယ်လို့မက်ကရွန်ဂရီပြုကဘတ်လီတိုက်ခိုက်ရေးညီနေပို့ပေးဖို့ဆွေးနွေးနေပြီလို့ဘိုင်ဒန်ပြောရတဲ့ဆက်တဲ့ COVID-19 တည်ဆုံးမှုကိုလျှော့ချဖို့ကြားနေရတဲ့ဆိုပြီးတရုတ်ကို WHO တည်ပေးတယ်ဆိုတဲ့ဆက်တာတွေဖြစ်ပါရက်ပထမဆုံးအနေနဲ့2022ခုနှစ်တွင်ကွဲလွန်ခဲ့တဲ့ကမ္ဘာထိပ်တန်းပုံမှန်စီးမှဥဖြိုးစီရတော့ပေါ်ပြခံရတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရက် ပြီးခဲ့တဲ့2022ခုနှစ်အတွင်းကကွယ်လွန်ခဲ့တဲ့ကမ္ဘာထိပ်တန်းပုဂ္ဂိုလ်များဆင်းမှာအန်နဒီအမတ်ဟောင်းဥဖြိုးစီရတော်ကိုထဲသွေးဖို့ပေါ်ပြထားတယ်လို့သိရပါတယ်။ American ခြေစိုက်နိုင်ငံတကာနဲ့နိုင်ငံခြားရေးမူဝါဒတွေကိုလေ့လာတဲ့ Council on Foreign Relation ဖွဲ့ကထုတ်ပြန်တဲ့ဆင်းမှာပေါ်ပြချင်းခန့်ထားရတာဖြစ်ပါရယ်။ Council on Foreign Relation ဖွဲ့ကထုတ်ပြန်တဲ့2022ခုနှစ်တွင်ကွယ်လွန်ခဲ့တဲ့ကမ္ဘာထိပ်တန်းပုဂ္ဂိုလ်72ဆင်းမှာဂျပန်ဝန်ကြီးချုပ်ရှင်โซအာဘီပြည်ထောင်ပြည်မကြီးအဲလစ်ဘက်ဒိုနဲ့တူဥဖြိုးစီရတော်လေပေါ်ပြခံရတာပါ။ အန်ဒီမတ်အောင်ဥဖြိုးစီရတော်နဲ့၈၈မျိုးဆက်ကျောင်းသားခေါဆောင်ဦးကြည်မီတို့ပါဝင်လေးဦးအားစစ်ကောင်စီက၂၀၂၂ခုနှစ်ဇူလိုင်လအတွင်းမှာပြစ်ဒဏ်စီရင်ခဲ့ပါတယ်ထို့သောစစ်ကောင်စီကတည်ဒဏ်စီရင်ခဲ့တာနဲ့ဆက်လင်းပြီးကုလသမဂ္ဂနဲ့အာဆီယံပါဝင်နိုင်ငံတွေကအတိုင်ဝန်ကပြစ်တင်ကန့်ကွက်ရှုတ်ချမှုများပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်အထက်မှာဇနီးတွေကိုတင်ငယ်ခြင်းနဲ့အတူအာရမပြုခြင်းပြီးတပ်ဖြတ်တဲ့မြန်မာနှုတ်ဦးကိုထိုင်းရေးတွေဖမ်းဆီးရယ်ဆိုတဲ့တဲ့ရင်းကိုတင်ဆက်ပေးကြပါတယ် ထိုင်းမှာဇနီးတေကိုတငယ်ချင်းနဲ့အတူအတ္တမပြုချင်းပြီးတက်ဖြတ်လိုက်တဲ့မြန်မာအမျိုးအကူဖန်ဆီးလိုက်တယ်လို့ထိုင်းချေဆိုင်သတင်းတွေမှာပေါ်ပြထားကြရသိရပါရ။ဖြစ်စဉ်မှာဒီဇင်ဘာလ29ရက်နေ့ကထိုင်းနိုင်ငံအဖိုအွန်ခရိုင်နောက်လို့ခရိုင်ခွဲတက်ပြည်နယ်ရဲ့လမ်ပီတတနေရာမှာနိုင်နေအမိရတဲ့အမျိုးသားတူကဇနီးဖြစ်သူနှော်ချီနဲ့တငယ်ချင်းဖြစ်သူစီတူဆိုသူတို့နဲ့အတူအယောက်ဝိုင်းထိုင်တော့ပြီးတော့သတိမေ့မူးလွတ်နေတော့ဇနီးတေအားဆိုင်ကယ်ဖြင့်ပွေ့ချီမောင်းနေထွက်သွားရာတငယ်ချင်းနဲ့တိုင်မိပြီးဇနီးတေအားတက်ဖြတ်ကတလက်စီမဒင်းပြူချင်းခဲ့တယ်လို့သိရပါရ။ အတတ်ခံရသူနှော့ကြီးရဲ့ရုပ်လောင်းအားထိုင်းကျတဲ့ဘွဲကတွစ်ရှိပြီးနောက်ပုကင်းစစ်ပညာရတဲ့ဘွဲမှာတွားရောက်စစ်စစ်စုံလဲ့မိမြန်ချက်တွေရလေဘင်းညက်တဲ့ရန်အဝိအိတ်ကိုအုံပြုခဲ့ကြောင်းနဲ့ခနာကိုမှထိကြိုက်တန်ရတဲ့အဝိဖြစ်ပက်စီထားတဲ့လေဘင်းမှာတွစ်ရှိခဲ့ရတယ်လို့ဆိုထားပါတယ်ထို့မြန်မာနိုင်ငံသားများသည့်ထိုင်းနိုင်ငံတွင်တရားမဝင်လာရောက်နေထိုင်သူဖြစ်ပြီးတင်ငွေချင်းဖြစ်သူစီသူမှာပြစ်မှုကျူးလွန်ပြီးနောက်မြန်မာပြည်ဘက်ခြမ်းသို့ထွက်ပြေးတင့်ဆောင်ရာကပြည်လဲဝင်ရောက်စင်ဖမ်းဆီးရမိတယ်လို့ရဲ့တဲ့မှာဖော်ပြထားတာလည်းဖြစ်ပါရဲ့ လွင်းရင်းချမ်းသာကွင်း9000ကြော်မှနိုင်ငံရေးကျင်းသား200ကြော်ပဲပါတယ်လို့ APBB ပြောရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။စစ်ကောင်စီရဲ့လွင်းရင်းချမ်းသာကွင်းအမိန်ပြနိုင်ငံရေးကျင်းသား200ကြော်ပြန်လည်လွတ်မြောက်လာတယ်လို့နိုင်ငံရေးကျင်းသားများကကိုကြီးဆောင်ချောက်၏အနေနဲ့ APBB ရဲ့သတင်းထုတ်ပြန်ချက်အရသိရပါရစေ။ဇန်နဝါရီလ4ရက်နေ့ကနိုင်ငံတော်ရှိအကျဉ်းထောင်တည်တီမှအကျဉ်းသားများပြန်လည်လွတ်ပေးခဲ့ရမှာနိုင်ငံရေးကျင်းသားများလွတ်မြောက်လာမှုခြေအနေကို APBB ကထုတ်ပြန်လာတာဖြစ်ပါရစေ။အဆိုပါပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသား200ကြော်နဲ့လက်ရှိချိန်ထိအမြင်ရှင်းတဲ့ကွာ မတန်းကောက်ယူထားနိုင်တဲ့ဥယျာဉ်မှာ43ဦးသာရှိနေသေးတယ်လို့ဆိုရပါပဲဇန်နဝါရီလ4ရက်နေ့မှာစီကောင်စီကတစ်ဖက်မှာအကျဉ်းထောင်တီးတီးမှာအကျဉ်းသားများကိုလွှတ်ပေးနေတယ်လို့တစ်ဖက်မှာအဆိုပါရက်တွင်ဖမ်းဆီးခံရတဲ့နိုင်ငံရေးသမား22ဦးရှိခဲ့တယ်လို့ပေါ်ပြထားပါတယ်၂၀၂၀ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီး၂၀၂၃ခုနှစ်ဇန်နဝါရီလ4ရက်နေ့ထိဖမ်းဆီးချုပ်နှောင်ခံရသူစုစုပေါင်း13,356ဦးရှိက၎င်းတို့အနက်မှ1,923ဦးထောင်ထဲချမှတ်ခံရရတယ်ဖြစ်ပါရဲ့ ဆလာဘီယူကရိန်းကိုပထမဆုံးတင်ကားပေးပို့တဲ့နိုင်ငံဖြစ်ပြင်သစ်ကတင်ကားတွေပို့ပေးမယ်လို့မက်ကရွန်ဂရီပယူကဘတ်လေတိုက်ခိုက်ရေးဂျင်တွေပို့ပေးဖို့ဆွေးနွေးနေပြီလို့ဘိုင်ဒန်ပြောတဲ့ဆွေးနွေးတင်ကိုတင်ဆက်ပေးချင်ပါတယ်ယူကရိန်းကိုတင်ကားတွေပေးပို့တဲ့ပထမဆုံးနိုင်ငံဖြစ်ပြင်သစ်ကပေးပို့သွားမယ်လို့ပြင်သစ်သမ္မတမက်ကရွန်ကဇန်နဝါရီလ4ရက်ကကြေညာခဲ့ပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်ကယူကရိန်းတပ်ဘရက်ဒလေတိုက်ခိုက်ရေးဂျင်တွေပို့ပေးဖို့စဉ်းစားနေပြီလို့တရားထမ်းမှပြောဆိုလိုက်ပါတယ် ပြရှားရေးကြိုးကြမှုကိုတွန်းလှန်ရမှာယူကရိန်းကိုကုညီပေးရေးဘရက်လီတာခတ်ရေးရှင်တွေပို့ပေးမဲ့ကိစ္စကိုဆွေးနွေးနေပြီလို့ပိုင်နံကပြောကြားခဲ့ပါတယ်။ယူကရိန်းကိုပေးပို့မဲ့ပြင်သစ်နိုင်ငံတို့ AMH10 RC တင်္ကားတွေဟာ1980ပြည့်နှစ်တွေကတည်းကတတ်တော်ဝင်ခဲ့တဲ့တင်္ကားတွေဖြစ်ပြီးပြင်သစ်စစ်တပ်မှာအသုံးပြုရတဲ့တင်္ကားတွေဖြစ်ပါတယ်။ပြင်သစ်ကယူကရိန်းကိုလေငင်းပစ်လက်နက်တွေလေကြောင်းကာကွယ်စနစ်တွေပါဝင်စစ်လက်နက်တွေထောက်ပံ့ထားပြီးဖြစ်ပေမဲ့တင်္ကားတွေပေးပို့တဲ့ပထမဆုံးအနောက်နိုင်ငံဖြစ်လာတာဟာ ဘူဝရပိုင်းကြီးကြီးမားမားပြောင်းလဲမှုတခုဖြစ်ပါတယ်။အမေရိကန်ကပြောဖို့မဲ့ရုရှားရဲ့ဘရတ်လီတိုက်ခိုက်ရေးဂျင်တွေခါလဲ1980ပြည့်နှစ်တွေကလည်းအမေရိကန်တပ်တွေအုံပြုခဲ့တဲ့ကားတွေဖြစ်ပေမဲ့ယူကရိန်းရဲ့ပြည်အာကိုအများကြီးပိုကောင်းလာစေလိမ့်မယ်လို့အမေရိကန်ရရှိတွေကပြောကြခဲ့ပါတယ်။ပြင်သစ်ကတင်ကားဆက်ကြီးပို့ပေးမယ်လို့ကတိပြုထားပါမယ်။အမေရိကန်ကပြောဖို့မဲ့ကာစီရေကိုတော့မတိရှိရသေးပါဘူး။ဒီတိုက်ခိုက်ရေးကားတွေပြင်အမေရိကန်ကယူကရိန်းအတွက်နောက်တဆေးအကူအညီတရက်ကိုလမ်းမယ့်ပြိုင်တွေညစာဖို့ရှိနေတာလည်းဖြစ်ပါတယ်။ နောက်ဆုံးဒစ်ဂျစ်တောပေါ်နေနဲ့ကိုဗစ်ကြောင့်တည်ဆုံးမှုကိုျျော့ချဖို့ပြည်နေရဲဆိုပြီးတရုတ်ကို WHO3 ပေးတယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါရဲ့အထူးသဖြင့်လူသိဆိုးမှုနဲ့ကိုဗစ်19ကြောင့်ထိခိုက်မှုတွေကိုျော့ချဖို့ပြည်နေရဲဆိုပြီးကမ္ဘာ့ကျန်းမာရေးဘွဲ WHO က3ပေးပြောဆိုလိုက်ပါတယ်။တမိကျအများစုကိုပြည်ကလေးလကဖေရှားခဲ့ပြီးတော့တရုတ်နိုင်ငံမှာယောဂကုဆတ်သူကြီးအ द्व ပုံများလာခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့နေ့စဉ်ယောဂကုဆတ်မှုဆိုင်ရာချက်လက်တွေကိုလူသိရှင်ကြားကျင်ညာပေးနေတယ်တော့ကိုတရုတ်ကရပ်ဆိုင်ခဲ့ပြီး ဒီဇင်ဘာလနောက်ပိုင်းကိုဗစ်ကြောင့်သေဆုံးသူ22ရောက်ပဲရှိရလို့ကြေညာခဲ့ပါတယ်။ကိုဗစ်ကြောင့်သေဆုံးမှုကိုတရုတ်ကအနယ်ဖွင့်တာဟာချိန်မြောက်လွန်းတယ်လို့ WHO အကြီးပေါချင်းနေဆိုင်ရာညင်စာရေးမှုဒေါက်တာမိုက်ကယ်ရိုင်ယားကပြောကြားခဲ့ပါတယ်။တရုတ်ဆိုးရပြောက်ပြချက်တွေဟာစေုံတက်ရတာအေးဘော်ကမ်းမှာကုသမှုခံယူရတဲ့ချိန်နေရောက်ကကြောင့်လူသေဆုံးမှုသို့အပါဝင်ကိုဗစ်ရဲ့တက်ရောက်မှုတွေကိုရှော့ချပေါ်ပြနေတာဖြစ်တယ်လို့ဒေါက်တာမိုက်ကယ်ကဆိုပါတယ်။တရုတ်ကကိုဗစ်ကြောင့်သေဆုံးမှုဆိုင်ရာတမဲချက်ကိုပြည်ခဲ့တဲ့လကပြောင်းလဲခဲ့ပြီး အရှုလန်ချောင်းယောဂကြောင့်တည်ဆုံးသူတွေပဲဆင်းဝင်ခဲ့ပါရတယ်။ဒါပေမဲ့တရုတ်နိုင်ငံရဲ့တမတ်ချက်အား WHO ရဲ့လမ်းညွှန်ချက်နဲ့ဆက်ကျင်နေတယ်လို့ဆိုပါရတယ်။ပြည်ထ ite နိုင်ငံရဲ့ဆေးဘက်ဆိုင်ရာလုပ်ငန်းတစ်ခုကတရုတ်နိုင်ငံမှာနေစဉ်ယောဂကုသ ੱਖ ခံရသူနှစ်သန်းကျော်ရှိပြီးတည်ဆုံးသူ14,000ရှိတယ်လို့ခန့်မှန်းတွက်ချက်ထားတာလည်းဖြစ်ပါရတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာတိုင်းများဆူစီးတင်ဆက်မှုစီးစဉ်ကိုတနေ့လည်နေ့မှတောက်ကြနေ့ထိညပိုင်း9:00ကိုယ်ချိန်မှတင်ဆက်ပေးနေပါရတယ်။ကျေးဇူးတင်ပါတယ်